နိုဝင်ဘာလ9ရက်နေ့ကစမ်းကြောင်မြို့နယ်ရှမ်းကြောင်ကြီးကျောင်းတိုင်းမှာကိုကိုကြီးစမ်းကြောင်ရဲ့48နှစ်မြောက်မွေးနေ့အမှတ်တရနဲ့88မျိုးဆက်ကျောင်းသားတွေရဲ့မိသားစုတွေတွေ့ဆုံပွဲခမ်းအနားကိုကျင်းပခဲ့ကြပါတယ်အဲ့ဒီအခမ်းအနားကို88မျိုးဆက်ကျောင်းသားများအဖွဲ့ရဲ့မိသားစုဝင်တွေနိုင်ငံရေးလှုပ်ဖော်ကိန်းဘက်တွေနဲ့ပြန်လည်လွတ်မြောက်လာတဲ့နိုင်ငံရေးကျင်းသားတွေဆုံဆုံလင်းလင်းတက်ရောက်လာခဲ့ကြပါတယ်အချင်းတော်နေထဲမှာကြန့်ရှိနေသေးတဲ့နိုင်ငံရေးကျင်းသားတွေအများဆုံးပြန်လည်လွတ်မြောက်လာသေးဖို့ရည်ရွယ်ပြီးပြုလုပ်တဲ့ပွဲဖြစ်တယ်လို့မွေးနေ့ရှင်ဖြစ်တဲ့ကိုကိုကြီးစန်းချောင်းကဆိုပါတယ်။ဒီမိသားစုတွေပြန်ဆိုတော့ကျွန်တော်ဒီမောင်မတွေပြန်ပြီးသတိရကြီးတယ်ဗျာ။အများလေးသင်ကောင်းဖြစ်နေတယ်။သူတို့လည်းအများဆုံးပြည့်စုံတဲ့ဘဝပေါ့နော်။အဲ့ဒီကျွန်တော်တို့ကလည်းအများကြီးကြိုးစားနေကြပါတယ်။အများဆုံးလည်းလွတ်ပြန်ပါပြီ။နောက်ပြီးသူဒီကာလမှာအော်ဒီတော့နိုင်ငံကျင်းသားဆိုတာကမရှိဖြစ်တော့ဘူးကွာဒီဒီမိုကရေစီကိုရဒီမိုကရေစီစနစ်ဖြစ်နေပြီဆိုတဲ့အနေအထားမှာအော်ကျွန်တော်ကတော့စိတ်မကောင်းတော့ဖြစ်ရတယ်ပေါ့နော်ဒီကတော့မွေးနေ့ရဲ့ဟုတ်ပါဗျာကျွန်တော်တို့ဒီမိသားစုလေးဟာဒီကျွန်တော်ရုံးပြတော့လူတွေတော့လည်းတော့ကတရားရုံးမှာဆုံရတာရဲ့မိသားစုလေးမွေးစုလေးပြန်ပြည့်ခြင်းနဲ့ဆန္ဒနဲ့လုပ်တာပါအပြင်လူတွေမပါပါဘူးဗျာကျွန်တော်မိသားစုဆွေးနွေးချက်မျိုးတွေစောင်းတာမိသားစုဝင်တွေနဲ့ကျွန်တော်လွတ်လာတဲ့လူတွေနဲ့ပုံရင်နဲ့ပြောလို့ကိုကိုကြီးစန်းကျောင်းဟာအော်တိုဘာလ12ရက်နေ့ကလွန်ငင်းချမ်းသာကွင်းနဲ့ပြန်လည်လွတ်မြောက်လာတဲ့88မျိုးဆက်နိုင်ငံရေးကျင်းသားဟောင်းတူလည်းဖြစ်ပါတယ်ရှင်